Hello မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ Photoshop မှာ guideline ဖော်နေလေးတွေကိုပြောပြပေးပါမယ် guideline ဖော်တာကကိုသတ်မှတ်ခြင်းတဲ့နယ်နိမိတ်ကိုကြိုပြီးတော့သတ်မှတ်ထားရရတယ်ပြီးတော့ခြားသုံးဝင်နေနေတော့အများကြီးရှိပါတယ်ဒါကတော့အစင်းနဲ့မြင့်လာသိလာမှာဖြစ်ပါတယ်ဒါပေမဲ့ basic level လေးမှာတော့ဒီလို guideline ဖော်နေလေးတွေကစတည်ချာလေးလောက်တတ်ထားမယ်ဆိုရင်ကောင်းမယ်လို့ကျွန်တော်ထင်လို့ကျွန်တော်ဘယ်လိုပြောရမလဲကိုရင်းစားတယ်ဗောကိုရင်းစားပြီးတော့ပြပေးလိုက်တာဖြစ်ပါတယ်ကြိုပြီးတော့လေ့ကျင့်ထားပေးပါနောက်ပိုင်းမှာ graphic နီးပညာပဲလေ့လာအသုံးဝင်လာမှာဖြစ်ပါတယ်နော်အခြေခံလေးပိုင်အောင်ကျွန်တော်အခြေခံလေးတွေကိုတွေးပြီးတော့လိုအပ်မဲ့ထင်တဲ့ဟာတွေတင်ပြပေးပါမယ်အခု guideline မှာ guideline ကတော့မဖော်တတ်ဘူးဆိုဖော်တတ်တာရောလူတိုင်းဘယ်လိုလေးလဲပေတံဆောင်လေးကနေဆွဲချပါဆိုပြီးပြောရင်လေရတာပဲဒါကတော့မြန်မာလေးနဲ့ဆွဲရတော့ပါတော့ဗောနော်အဲ့လိုမဟုတ်ဘဲနဲ့အခုနောက်ပိုင်းမှာကျတော့ပိုလွယ်လာတဲ့ guideline လေးဖော်နေရှိတယ်ဗောနော် view လို့သွားပါ view လို့သွားပြီးတော့အောက်မှာ new guide layout ဆိုရှိတယ်အဲ့လေးနှိပ်လိုက်ပါဒါဆိုရင်ကိုလိုချင်တဲ့ guideline တွေတန်းပြီးတော့ဖြစ်လာတာတွေ့ရမယ်နော်လိုချင်တာကဥပမာဗောနော်ဥပမာပေးတာပါ column တွေ row တွေကိုလုံးဝမလိုချင်ဆိုရင်အမှန်ချစ်လေးဖြုတ်ထားလိုက်ပါ margin ပဲလိုချင်တယ်ဆိုရင် margin ကိုပဲနှိပ်လိုက်ပါ margin မထက်ချင်ဘူးဆိုရင်အမှန်ချစ်လေးဖြုတ်လိုက်ပေါ့နော် business card တစ်ခုကို margin ချန်ထားခဲ့တဲ့ပုံစံလောက်ကြည့်ချင်တယ်ပေါ့ဥပမာပေါ့နော်အဲ့ဒါ control n ကိုနှိပ်လိုက်ပါ business card site လေးကိုခေါ်ကြည့်မယ်နော် insert ကိုသွားပါ document အသစ်ခေါ်နည်းကိုတော့ကျွန်တော်အရင်တစ်ပတ်ဗီဒီယိုမှာပြောပြပေးဘူးတယ်နော် insert လို့ unit ပြောင်းထားပြီးတာနဲ့ business card site ရဲ့ width height တွေကိုရိုက်ထည့်ပေးပါ business card site ရဲ့ width က 3.5 ဖြစ်ပါတယ် height ကကြတော့ပုံမှန်အဖြစ် 2.1 ဖြစ်ပါတယ်နော် 2.1 print ထုတ်မှဖြစ်လို့ RGB တွေထားမှာ CMYK ထားမှာလို့ပြောလိုက်ရင်တော့ရပါတယ် RGB ပဲထားပါ RGB နဲ့အများကြီးပိတ်ဆင်လိုက်ပါဆင်ပြီးတော့မှ CMYK နဲ့ထုတ်လို့ရမယ်ပုံစံမျိုးပြန်ချိန်ပါကျွန်တော်ပြောထားရရှိပါတယ်အဲ့ဒါနော်ပြီးတော့ create နေလိုက်ပါရပါပြီဒါဆိုဒါလေးကိုရမ်းဆွဲမယ်ဆိုရင်ဘာဖြစ်လဲဆိုတော့ရနေပါပြီဒါပေမဲ့ margin လေးခြံရရှိတယ်လေတချို့ကဒီ set ဒီဖြတ်ထိုက်တဲ့အခါမှာပါသွားမှာတို့ဘာလို့ကိုပြောပြဘူးတယ်ဗောနော်ကျွန်တော်တို့လည်းအဲ့ဒါလေးလိုက်နာတဲ့အနေနဲ့ business site တစ်ခုခေါ်ပြီးဆိုတာကျွန်တော်အဲ့လိုမျိုးတမ်းမဆွဲပါဘူးဘာလို့ကြားလဲဆိုတော့ guideline တွေဖော်ရပါတယ်နော်ဒါကတော့တကယ်လုပ်ငန်းဝင်တော့ပိုတိလာမှာပေါ့နော်ဒါပေမဲ့လုပ်ငန်းဝင်သေးဘူးဆိုရင်လည်းဒီကျွန်တော်တို့ရဲ့အရှိဆရာကြီးတွေပြောပြခဲ့တဲ့ပုံစံလေးပဲကျွန်တော်လုပ်ပြပါမယ် business site ကိုစမဆွဲခင်မှာ margin လေးချမ်းပေးဖို့လိုတယ်ပေါ့နော် view လို့သွားပါ view ရကရင်ပြီး new guideline သွားပါ column တွေ row တွေကိုဖြုတ်ပြီးတော့ margin ပဲထားပါမယ် margin ကိုရကျွန်တော်တို့ဘယ်လောက်ဆိုတော့ 0.2 လောက်ထားမယ်လို့ပြောရင်ဒါ 0.2 ဖြစ်သွားပါပြီokay နေလိုက်ပါဒါဆိုဒီမှာ margin 10ဖြစ်သွားပါပြီเนาะကျွန်တော်ပြတဲ့ပုံစံလေးကနောက်ပိုင်းရောက်လာတဲ့ version တွေပေါ့เนาะအဲ့ဒီ version ကျွန်တော်ပြတဲ့အတွက်ကြောင့် new guide layout ဆိုပြီးတော့ပါတာပါတကယ်အရင်ခေတ်ကဆိုမပါပါဘူးမပါတော့ဘယ်လိုလုပ်ရလဲဆိုတော့တစ်ခုချင်းကိုလိုက်ဆွဲရပါတယ်အဲ့ဆွဲတဲ့ခါမျက်မှန်နဲ့မဟုတ်เนาะတိကျပါတယ်လုံးဝ guideline ကကိုလိုချင်တဲ့ပမာဏကိုတော့ကွက်တိရအောင်လုပ်လို့ရတယ်ဒါပေမဲ့ဒီလောက်လွယ်ကူကူရိုးရှင်းနဲ့တော့မရဘူးပေါ့နော်အဲ့ဒီနီးလေးကကျွန်တော်ပြပေးမယ်နော်ဘာကြောင့်လဲဆိုတော့တခါတည်းသိထားတာပိုကောင်းပါတယ်ကိုနောက်ပိုင်းဘာရှင်းမကင်နိုင်ဘူးเนาะမကင်ချင်သေးဘူးဆိုရင်အရှိကကျွန်တော်တို့သုံးရ C3 တွေဘာလို့ရှိတယ်လေအဲ့ဒီ C3 တွေဘာလို့မှ margin ဘယ်လိုချလဲဆိုတဲ့ပုံစံလေးတွေကတခါတည်းပြပေးမယ်ဒါဆိုရင်ကျွန်တော်တို့ကရိုးလေး guideline ခေါ်ကြည့်မယ်ဆိုရင်ပေတယ်ကနေဆွဲချမယ်ဆိုတာသိထားတယ်ပေါ့နော်အဲ့လိုလေးသိထားတယ်အဲ့ဒါကတိကျလာဆိုတော့တိကျမှုတော်မရှိဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့တော့တိကျအောင်ဘယ်လိုလုပ်အောင်မလဲဆိုရင်ကျွန်တော်ဆရာကြီးတွေသင်ခဲ့ပြီးတဲ့ပုံစံပေါ့နော် new ခေါ်လိုက်တယ် new ခေါ်လိုက်ပြီးတော့ market ကိုဝင်လိုက်တယ် market ထဲမှာ normal နဲ့လည်းကိုလိုချင်တဲ့ပမာဏကိုထားလို့ရပါတယ်ဒါပေမဲ့အဲ့ထက်ပိုတိကျအချင်း normal မထားပါနဲ့ face size ကိုထားလိုက်ပါ face size ကနေပြီးတော့လိုချင်တဲ့ပမာဏကိုရိုက်ထည့်ပါ 0.2 inch ပေါ့နော် 0.2 inchပြီးတော့မှကိုလိုချင်တဲ့ dot ကို click ချပေးလိုက်ပါဒါဆို 0.2 inch ပတ်လေရတော့ပါပြီနော်အဲ့တော့ order base print နဲ့အရောင်ဖြစ်ခိုင်းပါတယ်ဆရာက control D ပါဒါဆို dot လေးတစ်ခုရလိုက်အဲ့ dot အတိုင်းလေးကိုကျွန်တော်တို့ကပေတံဆောင်မှရှိတဲ့ margin ကိုဆွဲထုတ်ပြီးတော့ကတ်ပေးလိုက်တယ်ဒါဆိုတစ်ခါတည်းကတ်သွားပြီအပေါ်ကနေပြီးတော့လည်းအောက်ဆွဲချလိုက်တယ်ဒီကတ်တဲ့ဆိုတာကျွန်တော်မျက်မှန်နဲ့ကတ်တာမကအောင်နော်အဲ့ဒါဘာလဲဆိုစက်က auto ဆွဲကပ်ပြီးတယ်snap to ဘာကြပေါ့နော် snap to guide တို့ layer တို့ document ပေါင်းတို့အဲ့ဒါအကြောင်းအဲ့လို auto ကပ်ပြီးရဖြစ်ပါတယ် auto ကပ်ရတော့တိတာတယ်ခံစားကြည့်လိုက်ရင်သူထောက်ကနေဖြစ်သွားတယ်ဘယ်လိုပဲ auto ဆွဲကပ်ပါတယ်ဆိုတဲ့ခံစားချက်လေးတစ်ခုပါတန်လိုက်ဆွဲကပ်တယ်လို့မျိုးပဲပေါ့နော်
အခုဒါလည်းဒီမှာတောက်လေးကိုဆွဲရှင်းမယ်ကတ်သွားပြီ auto ကတ်သွားပြီ auto ကတ်သွားပြီနော် auto ကတ်သွားပြီကတ်သွားတဲ့အခါမှာအပေါ်မှာရှိတဲ့ပေတံဆောင်းတွေဆွဲချလိုက်ပါပြီးတော့ဘယ်ဘက်မှာရှိတဲ့ပေတံဆောင်းတွေဆွဲထုတ်ပေးလိုက်ပါဒါဆိုရင် margin 4ဘက်4တန်ရသွားပါပြီနော်အရင်ကကျွန်တော်တို့လုပ်ခဲ့တဲ့ပုံစံပေါ့နော်အခုနောက်ပိုင်းမှာရောကျွန်တော်ပြောသလိုပဲတော်တော်လွယ်သွားပါပြီနော်ဒီတမှာကျွန်တော်တို့ထပ်ပြောပြမယ်ဆိုရင်အပြားရအောင်တုံးလေးပေါ့နော်ဒီတုံးလေးကဆွဲကတ်ချင်ညာဆွဲကတ်တယ်ဒါပေမဲ့သူကဒီဘောင်တောက်ကိုရောက်သွားပြီလားဆိုတော့သူတိတယ်ကျအော်တိုကတ်တာတော့ဘာလို့ရှိတယ်ပေါ့နော်အဲ့လိုမျိုးဘာကြောင့်ကတ်လဲဆိုတော့ခုနကကျွန်တော်ပြောသလိုပါပဲ snap to ဆိုတဲ့အရာလေးတစ်ခုကြောက်ပါအဲ့ snap to ကိုကျွန်တော်တို့ဖြုတ်လိုက်မှာပေါ့နော်ဘာလဲဆို snap to ကနေ document ဘောင်လေးဖြုတ်လိုက်မယ်အဲ့လိုဖြုတ်လိုက်ပြီဆိုရင်ကျွန်တော်ကတ်ပြပါမယ်ကြည့်နော်ကျွန်တော်အပြားလေးရွှေ့လိုက်တယ်ပြားလေးရွှေ့လိုက်တယ်ရောက်နေပြီဒါဘောင်ရောက်နေပြီနော်ကျွန်တော်ကတ်သွားရဲဆိုတဲ့ခံစားချက်မရှိဘူးပြအဲ့ဒါတွေကလေအကုန်ဖြုတ်မယ်နော်အကုန်ဖြုတ်မယ် snap to ကို guide လေးဖြုတ်မယ် snap to ကို layer လေးဖြုတ်မယ်အဲ့ဒါကျွန်တော် site ကကြည့်အောင်လုံးဝမသိဘူးပြဘယ်ချိန်ရောက်ပြီဆိုသိမသိအောင်ပါနော်တိကျမှုတော်နေတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကအရင်ဆိုဘယ်လိုလုပ်လဲဆိုတော့ control A နဲ့နှိပ်လိုက်ပါတယ်နော် control A နေတော့ဘယ်ဘက်ကိုကိုက်ချင်ဘယ်ဘက်ကိုနှိပ်ပေးလိုက်ပါဒီအပေါ်မှာနော် option မှာကျန်တဲ့2ကိုင်လို့မရပါဘူးမှု2ကိုင်ရပါမယ်မှု2ကိုင်ပြီးအပေါ်မှာရှိတဲ့ဒီဘယ်ဘက်ကတ်တဲ့ပုံစံလေးရှိတယ်နော်အဲ့ဒါနှိပ်လိုက်ကတ်သွားပြီအဲ့ရနေအပေါ်ကတ်ချင်တယ်ဆိုဒီဘက်နားလေးမှာရှိပါတယ်ဒီနားလေးမှာပါအဲ့နားလေးကိုပါလေဆိုအပေါ်ကတ်တဲ့ပုံစံနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့မျက်မှန်နဲ့မဟုတ်မနဲ့လုံးဝစက်နဲ့ကိုတေချာတောက်ကတ်ထားပေးတာပါအဲ့ဒါမှကျွန်တော်တို့က guideline တွေဆွဲထုတ်ရပါတယ်တခါမရနှစ်ခါတော့ပြန်ကြည့်ပေးပါဘာကြောင့်လဲဆိုတော့ဒါလေးကဟိုလောက်တဲ့လူတကတော်တော်လွယ်တယ်နော်ဟာတာနေအောင်ဖြစ်ကောင်းဖြစ်နေတယ်ဟာပါကြီးလေဒီလောက်လွယ်တဲ့ဟာကြီးဆိုပြီးတော့ထင်မယ်ဒါပေမဲ့အခြေခံစားလေ့လာတဲ့လူတွေအတွက်ကဒါကြီးကလက်ကိုလေ့လာမယ်လက်ချင်းကြည့်ကိုလက်ချင်းကြည့်ရမယ်နော်โอเคဒါဆိုတော့ကတ်သွားပြီဒါဆိုမာဂျင်တစ်ခုရသွားပြီပေါ့ဗျာโอเคဒါဆိုနောက်တစ်ခုထပ်ပြောပြပေးမယ်ဒီဟာလေးကိုကျွန်တော်တို့က column 3ခုလောက်လိုချင်တယ် row ရတော့2ခုလောက်ပိုင်းထုတ်ကြည့်ချင်တယ်ဆိုကြလို့ရှိရင်ကျွန်တော်တို့ညီညာဖြစ်ဖို့ဆိုတာသိမလွယ်ဘူးပေါ့နော်အဲ့လိုမလုပ်ပါနဲ့ဟိုပေတံဆောင်းဆွဲထုတ်တဲ့ပုံစံမလုပ်ပါနဲ့ဘယ်လိုလုပ်မလဲဆို view လို့သွားပါ new guide layout ကိုနှိပ်လိုက်ပြီးတော့ column ကိုယူလိုက်ပါ column ကကျွန်တော်တို့3ခုလိုချင်တယ်ဒီထဲမှာ3လို့ရိုက်ထည့်ပါ row လည်းရိုက်ထည့်လိုက်ပါ row ကြတော့ကျွန်တော်တို့ကဘယ်လောက်လဲဆို2ခုပဲဆို2ခုပဲထားရပါတော့โอเคအဆင်ပြေသွားပြီဒါပေမဲ့အဲ့ဒီထဲမှာ getter ပေါ့နော် column တစ်ခုနဲ့တစ်ခုကြား row တစ်ခုနဲ့တစ်ခုကြားမှာအဖြတ်လေးတစ်ခုရှိတယ်ပေါ့နော်အဲ့ getter လေးထည့်ထားတာပါအဲ့ getter လေးကို0ထားလိုက်မယ်ဆိုရင်ဟို guideline တစ်ချောင်းပဲကျန်အောင်မယ်ပေါ့နော် guideline ပုံစံတိတိကျကျကြီးအဲ့ဒါအကွက်တွေပါဖြစ်တယ်ဥပမာကျွန်တော်တို့တစ်ခါတလေ graphic မှာပြောနေတဲ့စကားရှိတယ်ပေါ့နော်တခါ rule of third တော့ပါလို့ရှိရလေအဲ့လိုမျိုးတွေဆိုရင်လည်းဒီ column 3 column row 3 column နှိပ်ပြီးတော့ထားရင်လည်းဒီလို guideline လေးတွေရပါတယ်နော်ကျွန်တော်ဒီနေရာမှာပြရင်လည်းရှုပ်မယ် business guide လုပ်တဲ့နေရာမှာပဲပြန်ပြလိုက်မယ်နော် view တွေကနေ new guide layout ကနေပြီးတော့ဒီလိုလေcolumn 3 row 3အဲ့ဒါဆိုရင်ဒီလိုပုံစံဖြစ်ပါပြီ margin မလို့အောက်ဆိုရင် margin ကိုဖြုတ်ထားတာကောင်းပါတယ်ဒါဆိုဒီလိုပုံစံဖြစ်သွားပါပြီကြည့်လို့အဆင်ပြေသွားပါပြီနော်နောက်တစ်ခုကကျွန်တော်တို့ logo တွေပါထည့်မယ်ပေါ့နော်တစ်ခုကိုပုံတစ်ခုခုပဲကျွန်တော်ဥပမာပေးအောင်နော် wine လေးနဲ့ logo တစ်ခုလေးကိုဒီမှာဆွဲလိုက်တယ်ပေါ့အဲ့ဆွဲထားတဲ့ပုံလေးက guideline ခေါ်ချင်တယ်ပေါ့နော် guideline ခေါ်ချင်ဘယ်လိုလုပ်ရမလဲဆိုအရင်ကက်ကပုံစံဒီကနေဆွဲထုတ်ရပါတယ်ဒီ guideline ဆွဲထုတ်ရတာနော်အဲ့လိုမလုပ်ပါနဲ့အခုအလုပ်စရာမလိုတော့ပါဘူး view လေးကိုသွားလိုက်ပါပုံလေးကိုတော့တစ်ချက်ထောက်တာနော်ဒီအပြင်ကိုထောက်ရင်တော့မရအောင်နော်ပုံလေးကိုတစ်ချက်ထောက်လိုက်အဲ့ပုံလေးတစ်ချက်ထောက်ပြီးတော့ view လေးသွားပြီးတော့ဘာလဲဆိုတော့အောက်ဆုံးမှာလေ new guide for shape ဆိုပြီးတော့ရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ဒါဆို guideline တန်းဖြစ်သွားပြီဒါဆိုရင်ဘယ်လိုလဲဆိုဒီပုံရဲ့ဒီဘက်ဘယ်တောက်တက်တဲ့ဒီမှာဘာစာသားတွေရေးမလဲဒီ logo တက်တဲ့ရဲ့အောက်မှာဆိုရင်ဘာတွေထည့်မလဲဘာပုံတွေထည့်မလဲဆိုတော့စဉ်းစားလို့ရသွားပါပြီနော်ဒါတော့လုတ်တက်တဲ့လူတွေကလုံးဝမခက်ဘူးဆိုတာကျွန်တော်ထပ်ပြီးတော့သတိပေးပေးမယ်နော်ဒါပေမဲ့အခြေခံစားလေ့လာတဲ့လူတွေကဒါလေးကနည်းနည်းလေးအချိန်ပေးတော့လေ့လာစီခြင်းတယ်နောက်တစ်ချိန်ရတော်တော်အသုံးဝင်ပါတယ်နော်တခါလေကြတော့ A4 ကို3ပိုင်းချင်တာပါရှိတယ်လေဒီစာခောက်တာတွေပါတယ်လေဒီလက်ကန်းစားသောပုံစံမျိုးလေးတွေပါနော်အဲ့ဒါမျိုးဆိုကျွန်တော်လုပ်ပြပါမယ်အဲ့ဒါလေခုနကကျွန်တော်ပြောပြီးသားပါပဲအဲ့ဒါလေးတွေပါမယ်နော်A layer like landscape create
view ရောက်သွားပါ new guide လေးကိုထားနေပါပြီးတော့ကျွန်တော် column 3ချမ်းလို့ချင်တဲ့3နေလိုက်ပါ row ဖြုတ်ချလိုက်ပါနော်ဒါဆိုဒီ3ချမ်းဖြစ်သွားပြီအဲ့3ချမ်းရဲ့တစ်ခုကြားလေးတွေကို getter လေးထပ်ချင်တယ်ထပ်လို့ရတယ်ပါနော် 0.25 လောက်ပါနော် 0.25 margin ကိုလည်းအဲ့လိုပဲထားချင်တယ်ဆိုရင်နှိပ်ပါ 0.25 ပါဒါဆို okay နှိပ်လိုက်ပါကျွန်တော်တို့ဒီကြားလေးထဲမှာကြိုက်တဲ့စာလေးတွေရေးလို့ရပါပြီဒါဆို guideline လေးတွေလွယ်လွယ်ကူကူဖော်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာလိုအပ်တာရှိရင်လည်း line ဆက်သွယ်မြင်နိုင်ပါတယ်ဆက်သွယ်မြင်နေဆိုတာကအခြေခံစာသိချင်းပြောတာပါနော်တကယ် professional ဆင့်ကိုပြောနေတာမဟုတ်ပါဘူးကျွန်တော်အဲ့ဒီ ठी ကိုလည်းတက်ရောက်ဖို့တဲ့လေ့လာနေစေပါပဲနော်အားလုံးကိုကျေးဇူးတင်ပါတယ်